အားလုံးမင်္ဂလာပါ Bless Your Future အစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ပြီးခဲ့တဲ့တစ်လမှာတော့မနေ့ညမနေ့ညကျွန်တော်စာတင်ရမယ်တာဝန်ရှိတာဖြစ်တဲ့အတွက် Bless Your Future အစီအစဉ်ကိုမတင်ဆက်နိုင်ခဲ့ဘူးဒီနေ့တော့ကျွန်တော်အလုပ်နဲ့ရှင်းလို့တင်လို့စီကို Bless Your Future အစီအစဉ်နဲ့အရောက်ပြန်လာခဲ့တာဖြစ်ပါတယ်အဲ့တော့ဒီနေ့တော့အကြောင်းအရာလေးတစ်ခုပဲပြောချင်ပါတယ်အဲ့ဒါတော့ Just Say I Love You လေးပါပဲချစ်တယ်လို့သာတင်ပြောလိုက်ပါချစ်တယ်လို့သာတင်ပြောလိုက်ရင်တင်လဲပျော်ရမယ်တင်ချစ်တဲ့သူလဲပျော်ရမယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ကမ္ဘာလောကမှာကျွန်တော်တို့အသက်ရှင်စဉ်ကာလမှာကျွန်တော်တို့ကရည်ရွယ်ချက်ပန်းတိုင်ရောက်ဖို့အတွက်ကျွန်တော်တို့အားသွန်ခွန်ဆိုင်ကြိုးစားရတယ်။ကျွန်တော်တို့ရဲ့ဘဝတွေလှပဖို့အတွက်ကျွန်တော်တို့မိသားစုတွေရဲ့ဘဝတွေလှပဖို့အတွက်အချိန်ပေါင်းမြောက်စွာများစွာကိုကျွန်တော်တို့ကစတဲ့ပြီးတော့မှကြိုးစားရတယ်။ဒီလိုကြိုးစားတာမှားတော့မဟုတ်ပါဘူး။ဒီလိုကြိုးစားတာမှန်ကန်ပါတယ်။ဒါပေမဲ့လည်းဒီလိုကြိုးစားနေတဲ့အချိန်မှာကျွန်တော်တို့တွေကမိသားစုကိုဂယုဆိုင်ဖို့မိသားစုကိုအချိန်ပေးဖို့အတွက်မှာကျွန်တော်တို့ကပြက်ကွက်လေးရှိတယ်။အဲလိုအချိန်အခါမျိုးမှာကျွန်တော်တို့ကကိုယ့်ကိုဘယ်လိုနှစ်သိမ့်တယ်လဲဆိုတော့အခုအလုရှုပ်သေးတယ်။အလုရှင်းလိုက်ငါမိသားစုကိုငါပြန်ဂယုဆိုင်မယ်။ဒီကိစ္စတွေပြည့်ပြတ်သွားရင်တော့ငါမိသားစုနဲ့ငါပြျော့ပျော့ရွှင်ရွှင်ပြန်လည်နေထိုင်မယ်ဆိုပြီးတော့မှကျွန်တော်တို့တွေကကိုယ့်ကိုနှစ်သိမ့်တတ်တယ်။အဲ့ဒီအပြင်ကိုကျွန်တော်တို့မိသားစုတွေကိုလည်းငါအခုအလုရှုပ်သေးတယ်နော်။ကျွန်တော်တို့မိဘတွေကိုလည်းကျွန်တော်တို့ဘယ်လိုပြောလဲဆိုတော့ဒါအခုအလုရှုပ်သေးတယ်။တမိအရင်အလုတ်များတဲ့ဖေးအလုတ်ရှင်းလာတဲ့အခါပြန်လာခဲ့မယ်စသဖြင့်ကျွန်တော်တို့မိဘတွေကလည်းကျွန်တော်တို့နှစ်သိမ့်ပေးတတ်တယ်ကျွန်တော်တို့မိဘတွေကလည်းကျွန်တော်တို့ကိုအချိန်ပေးပါတယ်သူတို့ကစောင့်ပါတယ်ကျွန်တော်အလုတ်ရှင်းလာမယ့်အချိန်သူတို့စီကိုကျွန်တော်တို့လာမယ့်အချိန်ကိုသူတို့ကစောင့်ပါတယ်ဒါပေမဲ့အချိန်ကဒီတိုင်းမနေပါဘူးအချိန်တွေကတရွရွေကုန်ဆုံးသွားပြီးတော့မှကျွန်တော်တို့ရဲ့မိဘတွေကခေါ်တော်မူခြင်းကိုခံသွားကြပါတယ်ကျွန်တော်တို့တွေကအဲ့ဒီအချိန်မှာငိုယူပြီးတော့မှဝင်းနဲ့ပက်လက်နဲ့ကြံခဲ့လေးရှိပါတယ်ကျွန်တော်တို့တွေကလည်းတဖြည်းဖြည်းအသက်အရွယ်ကြီးမြင့်လာပါတယ်။ကျွန်တော်တို့သားသမီးတွေကလည်းကြီးလာတယ်။အဲ့ဒီချိန်မှာကျွန်တော်တို့သားသမီးတွေကိုကျွန်တော်တို့ပွေဖက်နန်းရှုပ်ဖို့ကျွန်တော်ချစ်တယ်လို့ပြောမယ်လို့ပြောတဲ့အချိန်မှာကျတော့ကျွန်တော်တို့သားသမီးတွေကလည်းအိမ်တော်ရက်သားတွေကြပြီးဖြစ်နေတယ်။အဲ့တော့ကျွန်တော်တို့တွေကချစ်တယ်လို့ဘယ်အချိန်ပြောရမှန်းတော့ကျွန်တော်တို့မသိတဲ့အနေအထားမျိုးရောက်သွားနိုင်ပါတယ်။အဲ့တော့ဒီနေ့ချစ်တော်မိတ်ဆွေကျွန်တော်ပြောချင်တာကတော့ဒီနေ့သင်အရန်ပင်ပန်းကောင်းပင်ပန်းနေလိမ့်မယ်။သင်ဒီနေ့ခြေကုန်လက်ပန်းကြကောင်းကြနေလိမ့်မယ်။ဒါပေမဲ့လည်းဒီလိုမျိုးပင်ပန်းနွမ်းနယ်နေတဲ့အချိန်မှာသင်အိမ်ပြန်ရောက်လာတဲ့အခါပင်ပန်းနွမ်းနယ်ကြတဲ့ကနေသင်ကြိုးစားပြီးတော့ပြုံးလိုက်ပါ။သင်ကိုဥကြူလာတဲ့လူကိုသင်ချစ်တယ်လို့ပြောလိုက်ပါ။အဲ့ဒီအချိန်မှာ तू ကလည်းသင်ချစ်တယ်လို့ပြောလိုက်တဲ့စကားတန်ကြောင့် तू ကကြည်နူးရပါလိမ့်မယ်။ तू ကြည်နူးတာကိုသင်ကြည့်ပြီးတော့မှသင်လည်းကြည်နူးရပါလိမ့်မယ်။အဲ့ဒီချစ်တယ်ဆိုတဲ့စကားလုံးတစ်လုံးကအင်မတန်မှထိရောက်ပါတယ်။သင်တို့ရဲ့မိသားစုလေးကပို့ပြီးတော့မှပျော်ရွှင်စေမယ့်အနေအထားဖြစ်ပါတယ်။ဒီနေ့လူတစ်ယောက်ကအနာရောဂါတွေထဲမှာမကျန်းမာမှုကြားတဲ့ကနေပြီးတော့မှသူချစ်တဲ့လူတစ်ယောက်ရောက်လက်ဆုပ်ကင်ထားပြီးတော့မှ I love you အနည်းကိုရင်ချစ်တာပဲလို့ပြောလိုက်တဲ့စကားလုံးတစ်လုံးကသင်အဆင်ပြေနေတဲ့အချိန်ထက်ပို့ပြီးတော့မှလေးနက်ပြီးတော့မှတန်ဖိုးရှိပါတယ်။ဒီနေ့သင်ပင်ပန်းနေတဲ့ကြားတဲ့ကသင်ပြောတဲ့ချစ်တယ်ဆိုတဲ့စကားလုံးတစ်လုံးကမိသားစုအတွက်ဘယ်လို့မှတံပိုးမဖြတ်နိုင်တဲ့စကလုံးတစ်လုံးဖြစ်ပါတယ်အဲ့ဒီတော့မိတ်ဆွေဒီနေ့တင့်အိမ်ကိုပြန်ရောက်သွားရင်တင့်အိမ်မှာရှိနေတဲ့ယခုအချိန်မှာပဲတင့်မိသားစုကို I love you ချစ်တယ်လို့ပြောလိုက်ပါတင်းပျော်ရွှင်မှုတွေကိုခံစားရမှာဖြစ်ပါတယ်ပျော်ရွှင်ကြည်နူးရတော့ဘဝတစ်ခုကိုတင်ပိုင်ဆိုင်နိုင်ပါစေကျွန်တော်ကတော့စော်တော့ကြီးဖြစ်ပါတယ်ယေရှုတင်ပါတယ်